ခင်ဗျားနောက်ဆုံးပြဿနာရှိရင်တော့မှခင်ဗျားအရှင်ပြေလို့ခင်ဗျားမိသားစုကပြဿနာရှိလို့ခင်ဗျားကိုပေးပြီးတော့မကဲရင်တော့မှခင်ဗျားသူတို့လိုတောက်တောက်ပြောပြောသဆင်လို့မရဘူးခင်ဗျားတက်ရင်နဲ့မှတက်ရင်မှုကတော်တွေရတဲ့အဆင်ပြေပြီးခင်ဗျားကိုစားမယ်ဆွေတွေတွဲလောင်းနဲ့မရဘူးဒါအခွင့်အရေးချိုးဖောက်ခံရတာပဲလူတယောက်ဆိုတာသူ့ဟာနဲ့သူ့ဘက်သူလွတ်လွတ်လပ်လပ်နေခွင့်ရှိတယ်ဒါပေမဲ့တက်ကမရပြောတာဆိုတာတော့မှခင်ဗျားသူတို့မာနေတော့မှခင်ဗျားသွားပြီးတော့ဟုတ်ကဲ့ပဲပြောတာဒါဆိုရင်လူတရားကအခွင့်အရေးမဆုံးဘူးဘယ်မှာလဲလူအခွင့်အရေးတက်ထမှာသွားပြောလို့မရဘူးအဖမိန်းမကိုသွားဆင်လို့မရဘူးဗမိန်းမဆင်ရင်ရုပ်ရံနေဘူးရှင်းကြီးရှင်းကြီးပေါ့ဗျာဟုတ်လားအဲဒီမူမိန်းကယူဝမူမဲတော့သွားဆင်ယူဝမဲတော့မူမိန်းကိုသွားဆင်လို့မရဘူးဒါမလို့နဲ့ခြင်းပါကွာဒါကြောင့်ကျွန်တော်ရဲဘော်တွေကျွန်တော်မြဲတမ်းပါတယ်သူတို့ကုမိသားစုလိုပဲဆက်ဆံတာသူတို့ကလည်းငါတို့နဲ့ပိုင်ရင်တို့ရစားမှရှိခဲ့တာမဟုတ်ဘူးသူတို့ဘာမှတော့ငါတို့လည်းမသိဘူးငါတို့ဘာမှလည်းသူတို့မသိဘူးဒီညတို့ဒီတေခန်းကြီးတော်တိုက်ဖို့အတွက်ကျွန်တော်တို့သတိထားမိလားမသိဘူးကျွန်တော်အကော်လို့သတင်းပို့တာအဲဒီဟာမူတွေအဲ့ဒီဟာကသတင်းပို့တာဒီလိုသူတို့ပြောတယ်ငါတိုက်မယ်မေတို့မိသားစုတွေအချိန်နည်းရရမယ်တေခန်းကြီးတော်လည်းဒီသူတွေကိုလည်းနည်းရပေါ့နော်ပြန်လာပြီးတော့အကော်လုံးပြည့်စည်တဲ့တေခန်းနဲ့နေရကြည့်သွားတာနဲ့တိုက်မယ်ဆိုတာလဲအခါလေးပြောရတာကျွန်မအဲ့ဒီကျွန်မဘာအကြောင်းပြန်ရကြည့်လားကျွန်တော်တို့ကတော့ဟိုဒီတက်မိသားစုတွေပေါ့နော်ကျွန်တော်ထုတ်ရှင်းပါတယ်တဲ့အထက်ကလုံးဝခုနေပြူတဲ့ခါကျတော့ဒီတက်ထဲမှာပဲထားရတယ်ကျွန်တော်ပြောတယ်ဆိုတော့တက်ထဲမှာမျိုးထားရင်သူတို့ကကလေးတွေမိန်းမိန်းကလေးတွေနောက်ကလေးတွေတစ်စ်နောက်တနက်တွေကြားထဲမှာမကြည့်ဘူးလို့ပြောနိုင်ဘူးလို့ဟုတ်ကဲ့အဲ့မတက်နိုင်ဘူးတာဗောတဲ့ကျွန်တော်လုံးလုံးမရဘူးတဲ့ဒါ viewer မူအဆင့်နော်လုံးလုံးမရ။ဒါကြောင့်ပြောပြီးမှတိုက်တာနော်။ခိုးကြောင့်ခိုးပဲတိုက်တာမဟုတ်။အားနဲ့ကျွန်တော်ပြောဟုတ်ပြီအဲ့ဒါဆိုတော့ခင်ဗျားတို့သဘောပဲလို့ကျွန်တော်ကဘယ်တော့မှရန်သူကိုဘက်ကစားတယ်ဆိုပြီးတော့မှအတကုံမဖြစ်ဘူးကျွန်တော်။အခွင့်အရေးပေးထားတယ်။အခုဆိုရင်လည်းဒီမှာခမ်းမိတဲ့သုံးပန်းလေးဆိုဝထုတ်ဖို့တွေပြည့်လို့အခုအကုန်လုံးကြည့်ရတာမိသားစုပြောပါလေ။နေခွန်ကားမှလည်းမိတာရှိတာ။ဟုတ်သုံးပန်းလို့ဘယ်လောက်လောက်ရှိ။ဟင်သုံးပန်းလို့ဘယ်လောက်လောက်ရှိ။သုံးပန်းနေရဟုတ်ကြတယ်ဘော100ကျော်100လောက်ရှိပြီပေါ့။ဒီတက်တက်ပေါ်မှာဖမ်းမိတာကြီးပဲသူအကုန်ရှိတဲ့ရင်းမော်ဘုကအခုအဲ့မှာပဲဟိုမှာတွေ့မှာဝတ်လာရင်တွေ့တယ်တွေ့အခုတိုက်လဲတိုက်ရတယ်ဖမ်းပြီးတော့လဲတောင်းနေယူတာတိုက်တိုက်အခုအကုန်လုံးမိသားစုတွေနဲ့စဉ်းစားရတယ်တက်ရင်တရင်မှာတက်ရင်မူရအဆုံးဖြတ်ပြီးအောက်ချီရလိုက်နာပြီးသားပဲဟုတ်တယ်ဟုတ်တယ်မလားနောက်ဆိုတရရကတော့မလိုက်နာတော့မှ80 90ရလိုက်နာပြီးသားပဲဖမ်းနာမလို့လဲသူအပြင်လောကမှာလဲသူကျင်လဲလို့မရဘာလို့သူ့ဘဝကသိမထူးနေမထူးပဲဒါကခိုင်းလို့ရမယ်ဒါမဲ့အပြစ်ရှိတာခိုင်းတဲ့ကောင်ကအပြစ်ရှိတယ်။ဟိုမှာအဲ့လိုမျိုးပြောဆိုတိုက်ရင်ကပြောမယ်ကျွန်တော်ပြောမှုခိုင်းလို့ပြောမယ်ဆိုရင်ဗျာသူတို့အဆုံးပြတ်ပိုင်ခွင့်ရှိတယ်ဗျာ။ပြောမှုမဟုတ်တိုက်ရင်မူတယောက်ကဥမာတတ်တာတယောက်တရားရှိရဆို80 80လောက်ကသူတို့ပြီးရင်ပြီးတယ်ဗျာ။ဟုတ်တယ်မလား။အဲသူတို့ကကျန်ငါတို့ပြည်သူနဲ့ပူပေါင်းမယ်ဆိုလိုက်ပူပေါင်းမှာပဲပူပေါင်းပါပဲ။ဟုတ်တယ်မလား။အဲ့ဒါသွားပြီးတော့ပြောမှုအပြစ်တတ်မှတ်မှုပြေသာပြောလို့မရဘူး။တိုက်ရင်မူတယောက်အဲ့လိုထိသူလုံနိုင်ခွင့်ရှိတယ်ကျောင်းဆိုင်တော့ကျောင်းကိုပိုင်နံပါတ်တောင်းမှု9ခုံ3ညာ9လုံးလျှောက်တက်ကခမရ340ဖာပွန်တရင်ကျောင်းစီဂျန်လောက်လာ4/17/2023မှာလောက်လာဟောနှစ်ချက်ချက်ဘူးစကမ်းမှာတနစ်ထိုင်နေတယ်တနစ်ထိုင်နေတနစ်ထိုင်ပြီးတော့ကကျတော့တနစ်ထိုင်နေဆိုတော့ဒီလိုပဲလေပတ်နေပါဘောနော်အမှတော့ဝန်တန်နီးရှိတယ်အဲအမြောက်ရှိတဲ့အတိုင်းသားတို့အဲဥစ္စာအဲစကမ်းရမဆုတ်တန်းခံစေပဲသူတို့တတ်မှတ်ထားတယ်မဆုတ်တန်းခံစေဖြစ်တဲ့အတွက်ကျွန်တော်တို့အဲမှာတနစ်လောက်ဒီပေါ့နော်စိတ်ဓာတ်တွေလည်းကြားပေါ့ဗျာဒီလေဒီယိုလည်းနားမထောင်ရဘူးကျွန်တော်တို့လေဒီယိုပေးနားမထောင်ဘူးအဲ့မှာဖြစ်ရှင်တော့ဖုန်းလိုင်းနည်းနည်းမိတယ်ဖုန်းလိုင်းနည်းနည်းမိတယ်သူနိုင်ပိုင်းနိုင်အချိန်တိုင်းတာလေးမှမိတယ်မိတော့ဟာကျွန်တော်တို့ဖုန်းတွေပါလေလန့်ဆက်သွဲတယ်ဒီလိုတချို့တလေကျွန်တော်တို့သွားကုန်ကြပြီပေါ့တနစ်ချာအလင်းဝင်ကုန်ပေါ့အဲ့လိုပြောတယ်ကျွန်တော်တို့လည်းဒီနောက်တန်းနဲ့အဆက်သွဲရတယ်အဲ့လိုပြန်ရတဲ့အခါကျမှဟိုလေဒီယိုပေးနားမထောင်ကျွန်တော်တို့တည်င်းပြောမယ်ဆိုတည်င်းအမောင်ချတာပေါ့နော်ကျွန်တော်အဲ့မှာပဲတနစ်လောက်ထိဘာမှမသိဘူးမျက်စိပိတ်နားပိတ်အဲ့လိုပဲနေခဲ့ရတာပေါ့နော်ကြုံခဲ့ရပါဘောနော်ကျွန်တော်ကြုံခဲ့တဲ့ဥစ္စာကတော့ကျွန်တော်ခေါဖို့ခေါဖို့စကမ်းပေါ့ခေါဖို့စကမ်းမှာကြုံခဲ့တဲ့အခါကတော့ခေါဖို့စကမ်းမှာကြုံခဲ့တဲ့အခါမှာတော့ခေါဖို့ရအဲ့ခေါဖို့စကမ်းမှာပဲထိုင်နေလူတွေအစုအဖွဲ့ပြန်လို့တယ်လူစုအဖွဲ့ပြန်လို့တဲ့အချိန်မှာတော့အယောက်တန်း20ကျော်လောက်ရှိရပါဘောနော်ဟိုပါပေါ့တန်းတဲ့လူကြီးပိုင်းတော့တိတ်မပေါဘူးဗျသူကအမှဆက်နေပဲလမ်းပြောကြတယ်ခေါဖို့ရနဲ့ခေါဖို့စကမ်းနဲ့နေတယ်အချိန်မှာအဲ့ရွာကိုဝင်ရှင်းခိုင်းတဲ့အချိန်မှာကျွန်တော်တို့လူပေါင်း120လောက်နဲ့ဝင်ရှင်းတယ်။ဝင်ရှင်းတဲ့အချိန်မှာဘာမှတော့မတွေ့ခဲ့ဘူး။ဟာဟိုလိုမျိုးကြောဒီလက်နက်ကင်ပိုင်းမတွေ့ခဲ့ဘူး။ဒီလိုပဲရွာသားတွေပဲရှိရတာ
အမေသူတို့ချပြတာအဲ့ရွာသားအဲ့ထက်မှရဝင်ပြီဆိုတာနဲ့လက်နက်ကင်နာမကင်နာသူတို့မသိဘူးအမင်းတခါလေးပြီးလိုက်ရပါနော်လက်နက်ကင်နာမကင်နာမလို့ရှင်ဘူးအဲ့ရွာတွေကတွေ့ရလူမှန်များအကုန်လုံးရှင်းခိုင်းတာပါနော်အဲ့ရွာပဲလာပြစ်နေတာအဲ့ရွာပဲလာလုံနေတာလို့ပဲသူတို့ကပြောတာပေါ့ကျွန်တော်တို့ဒီရက်လာပြီးတော့ပေါင်းတာပါနော်ဒီရက်ငါးအဖွဲလာစောင့်နေတဲ့ဗိုလ်မှူးတို့အဖွဲကိုကျွန်တော်တို့ဗိုလ်မှူးနဲ့မတွေ့သေးဘူးကျွန်တော်ကရွာသားနဲ့အိမ်ဆုံးတွေ့တာရွာသားနဲ့တွေ့တဲ့အချိန်မှာဘယ်လိုပြောသွားမှလဲဘာညာနဲ့အဲ့လိုကျွန်တော်မေးရပါရောကျွန်တော်ဖုန်းနံပါတ်ထုတ်ပြလိုက်တယ်ကျွန်တော်တို့အဆက်အသွယ်လုပ်တဲ့ဥစ္စာလေးတွေအချိန်မှာသူတို့ကသွားခေါ်ပေးတယ်ဟာညီလေးတို့တွေကကိုလိုစောင့်နေရတဲ့တရက်နဲ့တညရှိပြီတဲ့ကျွန်တော်တို့အဲ့လိုပြောခါကြောင်းကျွန်တော်တို့လည်းလာတယ်လို့လမ်းမှာအခက်ခဲလေးရှိလို့တော်လန်ကတော့ကျွန်တော်တို့လာမလာရဲဘူးလို့အဲနှစ်ဖက်ထောင်တာရဲ့မိုင်းနေရှိရဲဟေးကောင်းတယ်တဲ့တတွင်းအချိန်နေရတော့အကုန်လုံးကျွန်တော်တို့ရဲဘော်တွေဆရာဆရာကြီးတွေဆိတ်သက်ကြရပါနော်ဒီဒီနိုင်နေစင်းကြီးခိုင်းမှုတွေပေါ့နော်ဒီနိုင်နေစင်းကြီးခိုင်းမှုတွေဒီလိုကြီးနိုင်ငငင်းလှုပ်ခိုင်းမှုတွေလက်နဲ့အာကုန်နဲ့ဒီပြည်သူလှုပ်ခိုင်းတာတွေအဲ့ဒါကြီးကျွန်တော်တို့ကပြောနေတော့အတူတူနေပြက်ကအတူတူသွားလာနေတဲ့အခါအတူတူထမင်းစားတဲ့အခါကျရင်ပြောပြရပါတော့ကျွန်တော်တို့တွေမှားနေပြီပေါ့နော်ဘာဖြစ်လို့လဲမှားနေပြီလဲဆိုတော့ဒီလိုလက်သက်စင်းနေလှုပ်ခိုင်းတဲ့အလုပ်ကမကောင်းဘူးနော်မကောင်းဘူးပေါ့နော်အဲ့လိုမျိုးပြောတာများတော့ခါကျောင်းမြင်အေးအဲ့ဆိုလဲအဆက်အသွယ်ရှာကြဒါမှမဟုတ်ကျွန်တော်တို့ကအဆက်အသွယ်ရှိနေပါလျန်နေကျွန်တော်တို့ကငြိမ်နေတာဘာဖြစ်လို့လဲဆိုတော့မယုံအောင်လေကိုအရှင်းရှင်းတော့ညာလဲပဲဒါမှမဟုတ်ဂျုံဝမ်းမဲ့လူရှိရမယုံဝမ်းမဲ့လူရှိရလေအလိုပေါက်ကြွားသွားမှလည်းကျွန်တော်တို့လမ်းပိတ်သွားမှလည်းစိုးရိမ်နေ။အဲကြောင့်ကျွန်တော်တို့ဒီဘက်တိုးဝက်ပြီးတော့နေရပါတော့။တိုးဝက်ပြီးနေဒီရက်ရဲမေတွေနဲ့ကြတော့ခါကြတော့လေရဲမေကြီးကျော်ဘယ်လိုပြောမလို့သူတို့ကျော်ကျွန်တော်တို့လည်းဆက်သွယ်ပေးခဲ့တယ်ပေါ့နော်။ဆက်သွယ်ပေးခဲ့တယ်ကျွန်တော်တို့လည်းပုံမှန်လေးပြောခဲ့ပေါ့နော်မနေဖို့ပေါ့နော်။ဒီသူတို့ကလည်းအခက်ခဲတွေရှိတယ်ရဲမေတွေဆိုတာလည်းရဲမေတွေအခက်ခဲတော်တော်ရှိရဆိုဘာလို့လဲဆိုတော့သူတို့ကထွက်မနေချင်ဘူးတက်ထဲမှာသူတို့လည်းလက်နက်ကင်ပြီးကင်းစောင်းရတာပဲ။လက်နက်ကင်ပြီးကင်းစောင်းရတယ်ဒီတက်တွင်းလုံးကြုံကြီးပေါ့နော်။မနေချင်ဘူးဘာလို့လဲဆိုတော့သူတို့ရဲ့အိမ်အောင်စုဇေယားတွေအပုံနေနေအဲလိုမိသားစုစီဆိုင်ရာနဲ့အကုန်လုံးကိုတိန်းထားတာတိန်းထားတဲ့အတိုင်းတိုင်းကြောင့်သူတို့ကအခက်ခဲရှိနေတယ်။အခုဆိုလို့ရှိရင်သူတို့တွေစာဝင်နေရဆိုလို့ရှိရင်တော်တော်အခက်ခဲပါလား။ဘာလို့လဲဆိုမိသားစုတစုကိုပေါ့နော်။တနေ့ကိုတယောက်ကိုလူအဲသူတို့လူကြီးပိုင်းတွေပဲရတာ။မိသားစုတစုဆိုရင်နေ့လေတပူညနေတပူအဲလိုစကင်းနဲ့ပါစားနေတာပေါ့နော်။မိသားစုတွေကတချို့မိသားစုများတဲ့လူတွေဆိုတော်တော်ဒုက္ခရောက်ပါလား။ကျွန်တော်တို့ပြောပြီးတော့အမားတို့ကဘာလို့မသွားကြတာလဲလို့ကျွန်တော်တို့မေးတဲ့အခါမှာပေါ့နော်ကျွန်တော်တို့လည်းအဲ့လိုမေးလိုက်တဲ့အခါမှာကျတော့ငါတို့ကသွားကျင်တာပေါ့တဲ့ငါတို့ကခလေးတွေနဲ့ယောက်ျားရှိသေးတယ်တဲ့ယောက်ျားသာအရင်ဆုံးထွက်သွားလိုက်ပေါ့နော်ယောက်ျားသာအရင်ဆုံးပြေးသွားလိုက်ပေါ့နောက်ကလိုက်ဖို့ကအသင့်ပဲတဲ့သူတို့ကအဲ့လိုပြောတယ်အဲ့လိုပြောတဲ့အချိန်မှာကျွန်တော်တို့တွေကအဆက်အသွယ်အကူညီပေးရပါပေါ့နော်ဒီလိုဒီရွာတွေဘာတွေဆိုလို့သွားရောက်သွားပြီဆိုတော့သူတို့လည်းလိုက်ပြီးတော့စုံစမ်းပေးတယ်ကျွန်တော်တို့လည်းစုံစမ်းထားတဲ့ဟာတော့ကျွန်တော်တို့ကတော့ဒါပေမဲ့ဘသူ့မှာတော့အတိမပေးဘူးပေါ့နော်မယုံလေးဘူးလေဘာဖြစ်လို့လဲကျွန်တော်တို့ရတာလည်းအဆက်အသွယ်အဲ့လိုသွားပြလိုက်မယ်ဆိုရင်တခုဖြစ်သွားမှာဆိုရင်တော့ကျွန်တော်ကလည်းတိုးဝက်ပြီးထားတာကျွန်တော်တော်တော်ယုံကြည်ရတဲ့ညီကိုလိုနေရဟင်းနေထိုင်ရကျွန်တော်လည်းပဲသိတယ်ကျန်တဲ့လူတွေလည်းကျွန်တော်တို့လည်းပြောပြပြီးတော့ဟာကြောင့်အဲ့လိုဆိုတော့အလဲကြရင်းနဲ့သွားကြမယ်ဒီရဲမေတွေကလည်းကျွန်တော်တို့တွေကိုတော့သွားဖို့လာဖို့ပြောတာပေါ့နော်ပြောမလို့အဲရဲမေတွေလည်းပဲအထက်မှာသူတို့ယောက်ျားကြီးလည်းမရှိဘူးပြီးတော့ဟာကြောင့်ဆရာကြီးတွေတိတ်မရှိဘူးဘုံကြီးတွေနဲ့ဒီလူကြီးပိုင်းတွေပဲကြံတာပါเนาะဒီကျွန်တော်တို့အနေထားနဲ့မြင်တာမဟုတ်ဘူးเนาะကျွန်တော်မထွက်လာခင်ကာလာမာတင်ကိုပဲသုံးပွင့်နဲ့ပေါ့เนาะသုံးပွင့်နဲ့ဘုံကြီးတွေတောင်မှပြတ်တော့မှာတဲ့ဘာဖြစ်လို့ဆိုတော့လာလာတော့တိတ်မကောင်းတော့ဘူးပေါ့เนาะမင်းတို့လည်းကိုယ့်အနေကိုဆက်သွယ်ရှာရည်လွတ်ရလို့ကြောင်းတာနေတော့တဲ့သူတို့လည်းသူတို့ကတော့ပြောတယ်ဟိုကဘုံကြီးကတော့ပြောတယ်ငါတို့ကအချိန်မီတင်တန်းပိုင်ပြေးလို့လွာလို့ရတယ်ထွက်သွားလို့ရတယ်ပြကြွမင်းတို့ကတော့ဒီမှာပဲနေနေအောင်ပါတော်တော်လေးကိုသူတို့ကသုံးမွေးဘုံကြီးတွေလောက်ထိကိုစိတ်တက်နေကြနေပေါ့နော်အဲတစ်ခါလေးကြောက်ရှင်ဒုတယံမူ 2NC တောင်မှပြောတယ်မိသားစုအတိုင်းသားလေးထိရောက်တာတွေရှိလို့ပေါ့နော်အဲ့လိုဒါမရှိခဲ့ဘူးဆိုလို့ရှင်မင်းတို့ငါခေါ်ပြီးသွားတယ်တဲ့ကျွန်တော်တို့တော့အဲ့လိုပြောတယ်ပြက်ဖို့ပါပဲအလားလာများနေပြီဘာဖြစ်လို့ဆိုလောက်ရတရားပြည်သူတွေပေါ်ထားတဲ့မြစ်တာတွေပြည်သူတွေပေါ်လောက်တဲ့လောက်ရတရားကျွန်တော်တို့စစ်သားတွေကဘာလို့စစ်သားတွေအကုန်လုံးလူလူပါမလို့လာတဲ့အတွက်ပေါ့နော်အဲ့ဒီအတွက်ကိုဒီရက်ဖက်မှာမနေဘူးသူတို့ကျွန်တော်ဒီစစ်သားဆိုရဲရဲဘော်တွေမရှိတော့ဘူးဆိုလို့ရှိရင်တော့စစ်တပ်လည်းမရှိတော့ပါဘူးအဲ့ဒီအတွက်ကျွန်တော်တို့ပဲလာဖို့ပေါ့နော်ဟိုတော့မျောလင်းတော့ပြောနေတာကတော့သူတို့ဒီလူကြီးပိုင်းပေါ့တင်းမှုတို့ဒုတရင်မှုတို့ချင်းချောက်မှုဘုံမှုတို့ချင်းချောက်မှုတွေပေါ့နော်ချင်းချောက်မှုတွေကိုနားမယောင်ဘူးပေါ့နော်ဒီပြောမှဆိုလို့ရှိရင်မင်းတို့ဟိုဘက်သွားရင်လည်းမင်းတို့တွေတင်ပါပဲမင်းတို့တပ်ပြစ်ပါပဲအဲ့လိုမျိုးတွေရှိမ်းချောက်တာတွေရှိတယ်အဲ့လိုမျိုးကြောင့်လို့ထွက်မလာနိုင်တဲ့လူတွေကိုလည်းကျွန်တော်ဒီအရင်ပြောနေတာပေါ့နော်သ
တင်းစကားလေးပါရင်တော့ဘာဖြစ်လို့လဲကျွန်တော်တို့ဒီဘက်မှာကျွန်တော်တို့ပဲလောက်လာတယ်လက်နေရှာအလင်းဝင်လာတဲ့စီဒီအန်စစ်သားတွေပြည်သူ့ရင်ဝင်ကိုခိုးလုံလာတဲ့စစ်သားတွေအများကြီးရှိရပေါ့နော်ဘာမှမဖြစ်ဘူးအနေငယ်ငင်းငင်းနဲ့ကျွန်တော်တို့နွေနွေထွေးထွေးကြိုးဆိုတယ်ပေါ့ကြိုးဆိုတယ်သူတို့ရှိန်းလျှောက်ထားတဲ့စကားတွေနားချထားတဲ့စကားတွေကိုနားမယောင်ဘူးပေါ့နော်နားမယောင်ဘူးကွမ်းလည်းကိုဆုံးပြည့်ရဲရှာပြီးအဆက်တွေမြင်မြန်ရှာပြီးတော့ကျွန်တော်တို့ပဲလာစေခြင်းအော်တိုက်တွန်းညာတော့ဒီလိုမျိုးသူတို့ပြောတဲ့စကားတွေမယုံဘူးပြီးတော့သူတို့ပြောထားတဲ့အတိုင်းလည်းမဟုတ်ပါဘူးကျွန်တော်ရောက်နေတဲ့ကျွန်တော်ပြည်သူ့ရင်ခွင်ဆိုလို့ရှိရင်ကျွန်တော်နွေနွေထွေးထွေးကြိုးဆိုတဲ့ပြည်သူ့ရင်ခွင်မှာကျွန်တော်စီဒီအန်လောက်လာတဲ့စစ်သားတွေပေါ့တော်တော်များများရှိတယ်များများရှိတယ်အကုန်လုံးပြောပြောရှင်ရှင်နဲ့နွေနွေထွေးထွေးကြိုးဆိုတယ်ဆိုတဲ့အကြောင်းကျွန်တော်ပြောခြင်း